ပါဇက်ကိုတိတ်ကပ်ပြီးအိတ်တာကအခုနောက်ပိုင်းခစ်စားလာတဲ့ sleep hack တစ်မျိုးမှာပဲညာဘက်ပါဇက်နဲ့အသက်ရှူတာကိုရော့ချပြီးနှာခေါင်းနဲ့အသက်ရှူထိုးအားပေးတဲ့ပုံစံပါနှာခေါင်းနဲ့အသက်ရှူကခံတွင်းကျန်းမာရေး stored အတန်ထွက်ပိုကောင်းစေတာမျိုးအကျိုးကျေးဇူးရှိနိုင်တယ်လို့ပြောကြပါတယ်။ဒါပေမဲ့ဆိုးကျိုးနေလည်းရှိနိုင်တာမို့သတိထားဖို့လိုပါတယ်။ဥပမာအသက်ရှူဖို့ခက်ခဲတာအရေးပြရရန်တာမျိုးတွေဖြစ်နိုင်ပါတယ်။စမ်းစစ်ခြင်းနဲ့ဆိုရင်ဆရာဝန်နဲ့အရင်ဆွေးနွေးကြည့်တာကောင်းပါလိမ့်မယ်။ပါဇက်ကိုတိတ်ကပ်ပြီးအိတ်တာဟာမျက်နှာပုံစံကိုပြောင်းလဲစေတဲ့ဆိုတဲ့ဆေးပညာဆိုင်ရာအထောက်ထားခိုင်မာမှုမရှိပါဘူး။ဒါဟာအဓိကအထင်နှာခေါင်းနဲ့အသက်ရှူခြင်းကိုအားပေးပြီးအိတ်ဆက်မှုအရေးတွေကိုကောင်းမွန်စေဖို့ရည်ရွယ်တာဖြစ်ပါတယ်။ကျွန်ုပ်ဒီဆေးပဆိုင်ရာအကြံဉာဏ်ပေးခြင်းမပြုနိုင်မှာကျမရေးပညာရှင်နဲ့တာအမြဲတမ်းဆွေးနွေးတင်ပါလေ။နာထားချီနှာခေါင်းပိတ်တာအိတ်ညီစဉ်အသက်ရှူရခက်ခဲတာဒါမှမဟုတ် obstructive sleep apnea လိုမျိုးအိပ်စက်မှုဆိုင်ရာပြဿနာတွေရှိသူတွေဟာပါဇက်ကိုတိတ်ကပ်ပြီးအိတ်တာကိုရှောင်တင်ပါတယ်နှလုံးဒါမှမဟုတ်အဆုတ်ယောဂရှိသူတွေနဲ့အရေးပြရရန်မှုရှိနိုင်သူတွေလည်းဆရာဝန်နဲ့တေချာဆွေးနွေးပြီးမှစမ်းသပ်တင်ပါတယ်ကိုယ့်ရဲ့ကျမရဲ့အခြေအနေပေါ်မူတည်ပြီးဆုံးဖြတ်တာကအကောင်းဆုံးပါပဲပါဇက်ကိုတိတ်ကပ်ပြီးအိတ်ဖို့အတွက်အထူးပြုလုပ်ထားတဲ့ sleep tapes တွေရှိပါတယ်။ဒါတွေဟာအရေးပြားကိုထိခိုက်မှုနဲ့အောက်ပြုလုပ်ထားပြီးဆေးပတ်ဆိုင်ရာသုံးတိတ်တဲ့ပိုတီတက်တောင့်တက်တာရှိပါလေ။တာမန်တိတ်တို့ကိုသုံးတာကအရေးပြားပြဿနာတွေဖြစ်စေနိုင်တာမို့ရှောင်တင်ပါနဲ့။ကျမရေးပညာရှင်နဲ့တေချာဆွေးနွေးပြီးမှတင်တော့တဲ့အမျိုးအစားကိုရွေးချယ်တင်ပါကြ။သူကြည့်ပြရမှာကျွန်ုပ်ဒီဆေးပတ်ဆိုင်ရာအကြံဉာဏ်ပေးခြင်းမပြုနိုင်မှာကျမရေးပညာရှင်နဲ့တာအမြဲတမ်းဆွေးနွေးတင်ပါတယ်။ကောင်းပါပြီ။ကြဲကြဲပြန့်ပြန့်ရှင်းပြပေးပါမယ်။ပါဇက်ကိုတိတ်ကပ်ပြီးအိတ်ချင်းရဲ့ကောင်းကျိုးတွေကတော့များသောအားဖြင့်နှာခေါင်းမှကစင်အသက်ရှူတာကိုအားပေးတာကြောင့်ဖြစ်ပါတယ်။ဒါကအောက်ဆီဂျင်ပုံမှုရရှိစေပြီးအိတ်ဆက်မှုအရေးတွေကိုကောင်းမွန်စေနိုင်ပါတယ်။ stored အတန်ထွက်တာကိုရောချစေပြီးခံတွင်းနှံကိုလည်းပုံမှုလန်းဆန်းစေနိုင်တယ်လို့လေ့လာမှုတွေကပြသကြပါတယ်။ဆိုးကျိုးတွေနဲ့ကတော့နှာခေါင်းပိတ်နေသူတွေအတွက်အသက်ရှူပိုခက်ခဲတာအရေးပြရရန်တာနဲ့ဒါမတည့်တာလိဖြစ်နိုင်ပါတယ်။အထူးသဖြင့် obstructive sleep apnea လိုမျိုးအသက်ရှူပြဿနာရှိသူတွေဟာမတော်တဆတတိမထမိပဲအသက်ရှူခက်ခဲတာမျိုးတွေဖြစ်နိုင်တာကြောင့်လုံးဝမလုပ်သင့်ပါဘူး။ဒီကုန်းချိုအနေနဲ့ဆရာဝန်နဲ့တေချာဆွေးနွေးပြီးကိုယ့်ရဲ့ကျန်းမာရေးအခြေအနေနဲ့တင်တော်မှုရှိမှသာစမ်းသပ်ဖို့အကြံပြုလိုပါတယ်။မျက်နှာအနေထားပြောင်းလဲနိုင်ခြေကကလေးလေးမှာပို့ပြီးများနိုင်ပါတယ်။ကလေးတွေရဲ့အယိုးထွက်စည်းပုံကဖွံ့ဖြိုးဆဲတောင်ထက်ထင်ရွေးသေးတာကြောင့်အသက်ရှူသုံးဆန်ပေါ်မှုတည်ပြီးရေရှည်မှာအနှဲငယ်ပြောင်းလဲမှုတွေဖြစ်နိုင်ခြေရှိပါတယ်။ဒါပေမဲ့လူကြီးတွေမှာတော့မျက်နှာအယိုးဖွဲ့စည်းပုံကခိုင်မာသွားပြီးဖြစ်လို့တိတိထထပြောင်းလဲဖို့ကခက်ခဲပါတယ်။ဘလို့ပဲဖြစ်ဖြစ်ကျမရဲ့နဲ့ဆိုင်တဲ့ကိစ္စဖြစ်လို့ဆရာဝန်နဲ့သေချာဆွေးနွေးတာကအကောင်းဆုံးပါပဲ။ကလေးတွေကိုရုပ်ချောစေခြင်းလို့ပါဇက်ကိုတဲကပ်ပြီးအိတ်စေတာဟာလုံးဝမလုပ်တဲ့ကိစ္စပါကလေးများရဲ့ဖွံ့ဖြိုးတိုးတက်မှုဖို့စိုးကျိုးသက်ရောက်မှုတွေရှိနိုင်ပါလေကျွန်ုပ်ဒီကျမရေးပညာရှင်နဲ့သာအမြဲတမ်းဆွေးနွေးတင်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော်တော်များများသိရှိနားလည်ဒီလို့ထင်ပါတယ်နားထောင်ပေးခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျမရေးနဲ့ပတ်သက်ပြီးမေးစရာရှိရင်နောက်ထပ်လည်းမေးမြန်းနိုင်ပါတယ်ရှင်